ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါလေနှုတ်ကပတ်တော်အားဖြင့်တူတူကဆင်ခြင်ခွန်အားယူဖို့ရန်အတွက်ရှမသက်ခရစ်ဝင်ခန်းကြီး16အပိုင်ငယ်18ငါဆိုသည်ကသင်သည်ပေတရုဖြစ်၏ဤကြောက်ပေါ်မှာငါအသင်းကိုငါတည်ဆောက်မည်ထိုအသင်းကိုမရဏနိုင်ငံဤတကားတို့သည်မနိုင်ရဒီနှုတ်ကပတ်တော်ကတော့သခင်ရှုကတပည့်တော်တွေကိုမေခွန်းမေးရန်နေဖြစ်လာတဲ့နှုတ်ကပတ်တော်ဖြစ်ပါတယ်။သခင်ရှုကတပည့်တော်တွေကိုဗာမေခွန်းမေးလဲဆိုတော့လူတွေကငါ့ကိုဘလို့လူလို့ထင်ကြသလဲ။ငါ့ကိုဘသူဖြစ်တယ်လို့ပြောကြသလဲလို့မေးတဲ့အခါမှာအချို့ကတော့ကိုရောကိုပါတိဆန်ဆရာယောဟန်လို့ပြောပါတယ်။တချို့ကလည်းအေလိယဖြစ်တယ်လို့ပြောကြတယ်။တချို့ကတော့ယေရမိမှစပြီးတော့ပရောဖက်တစ်ပါးပါလို့ပြောကြပါတယ်ဆိုပြီးတော့ရှောက်ကြတယ်။အဲ့ဒီခါမှာသခင်ရှုကတခြားလူတွေငါဘသူဖြစ်တယ်လို့ပြောတာခဏထောင်မင်းတို့ရောငါ့ကိုဘသူဖြစ်တယ်လို့ထင်လဲငါဘသူလဲဆိုတော့မင်းတို့ဘလို့နားလဲလဲလို့မေးတဲ့အခါမှာဘသူမှမဖြေရှီမုန်ပေတရုကတော့ကိုရောသည်ခရစ်တော်ဒီဟုသောအသက်ရှင်တော်မူသောဖျားသခင်သားတော်ဖြစ်တော်မူသည်ဆိုပြီးတော့ရှောက်လိုက်ပါတယ်အဲ့ဒီခါမှာယေရှုကရှီမုန်ပါတော့နာမင်းကမြင်ကလားရှိတယ်ဘာကြောင့်လဲဆိုရင်တော့တဲ့မင်းရဲ့အသွေးသားကငါခရစ်တော်ဖြစ်တယ်ဆိုတဲ့အရာကိုဖော်ပြတာမဟုတ်ဘူးကောင်းကင်ဘုံမှာရှိတဲ့ငါခမည်းတော်ကဖော်ပြတယ်လို့သခင်ရှုကပြောပါတယ်အဲ့ဒီပြောပြီးရတဲ့တစ်ဆက်တည်းမှာငါဆိုသည်ကသင်သည်ပေတရုဖြစ်၏ဤကြောက်ပေါ်မှာငါအသင်းကိုငါတည်ဆောက်မယ်ပေတရုဆိုတဲ့နာမည်အဓိပ္ပာယ်ကကြောက်ဖြစ်ပါတယ်အဲ့ဒီပေတရုဆိုတဲ့ကြောက်ပေါ်မှာဘုရားသခင်ကငါအသင်းကိုငါတည်ဆောက်မယ်ပေတရုဆိုတဲ့လူပုဂ္ဂိုလ်ပေါ်မှာတည်ဆောက်တာမဟုတ်ပါဘူးပေတရုရဲ့ဝန်ခံခြင်းပေါ်မှာတည်ဆောက်တာဖြစ်ပါတယ်ပေတရုရဲ့အသွေးသားကမဖော်ပြနိုင်တဲ့ဖျားသခင်ဖော်ပြလိုက်တဲ့ယေရှုသည်ခရစ်တော်ဖြစ်တယ်ဆိုတဲ့အရာကိုဖော်ပြလိုက်ခါမှာအဲ့ဒီဝန်ခံခြင်းပေါ်မှာငါရဲ့အသင်းကိုငါတည်ဆောက်မယ်အဲ့ဒီအသင်းကိုမရဏနိုင်ငံရဲ့တကားတွေကမနိုင်ရဘူးလို့သခင်ရှုကဖော်ပြပါတယ်ဒါကြောင့်မို့ခြေတော်စီတိုင်းအသင်းတော်ဆိုတဲ့အရာကခရစ်တော်ကိုယ်တိုင်တည်ဆောက်တဲ့အရာဖြစ်ပါတယ်တမန်တော်ဝတ္ထုခန်းကြီး2အပိုက်ငယ်1မှာတပည့်တော်တွေအတူတကွစုဝေးပြီးတော့သခင်ရှုရဲ့မိန့်မာတဲ့အတိုင်းပဲယေရုရှလင်မြို့မှာတန်ရှင်းသောဝိညာဉ်တော်ကိုငဲ့လင့်နေတယ်။သူတို့ဆုတောင်းတဲ့အချိန်မှာသူတို့စည်းဝေးပြီးတော့ဆုတောင်းတဲ့အချိန်မှာတန်ရှင်းသောဝိညာဉ်တော်ဆင်းသက်လာတယ်။ဒါကြောင့်မို့တမန်တော်ဝတ္ထုခန်းကြီး2ကအသင်းတော်စတင်တဲ့အချိန်ဖြစ်ပါတယ်။ပင်တေကုတ်တီပွဲနေ့မှာအသင်းတော်စတင်ခဲ့ပါတယ်။တန်ရှင်းသောဝိညာဉ်တော်ဆင်းသက်ပြီးတော့အဲ့ဒီယုံကြည်သူအစုဝေးကတကိုးကိုခံရပြီးတော့ဖျားသခင်ရဲ့တတ်သိဖြစ်သွားတယ်။ဒါကြောင့်မို့အသင်းတော်ဆိုတာမြင်နေရတဲ့အဆောက်အဦကိုပြောတာမဟုတ်ပါဘူး။အသင်းတော်ဆိုတာကယုံကြည်သူအစုဝေးကိုပြောခြင်းဖြစ်ပါတယ်။အသင်းတော်ဆိုတာကအဖွဲ့အစည်းဂိုင်းကနတစ်ခုတတ်တတ်မဟုတ်ပါဘူး။အသင်းတော်ဆိုတာကအသက်ရှင်သောအင်္ဂါရက်တွေဖြစ်ပါတယ်။ living organism လို့ခေါ်တဲ့အသက်ရှင်သောအင်္ဂါရက်တွေဖြစ်တယ်။တနည်းအားဖြင့်ပြောမယ်ဆိုရင်တော့ခရစ်တော်ကဦးခေါင်းဖြစ်ပြီးတော့ကျွန်တော်တို့ကခရစ်တော်ရဲ့ကိုယ်အင်္ဂါတွေဖြစ်ပါတယ်။ဒါကြောင့်မို့ယောမဩရစာခန်းကြီး16အပိုက်ငယ်9မှာသူတို့အိမ်၌ရှိသောအသင်းတော်ကိုလည်းနှုတ်ဆက်ကြလောလို့ဖော်ပြပါတယ်။အိမ်ကအသင်းတော်လို့ပြောတာမဟုတ်ပါဘူး။အစာဦးကအသင်းတော်လို့ပြောတာမဟုတ်ပါဘူး။အိမ်၌ရှိသောအသင်းတော်အိမ်ရှိတယ်အဲ့ဒီအိမ်မှာရှိတဲ့အသင်းတော်ဘယ်သူတွေကိုပြောတာလဲ။ယုံကြည်သူတွေကိုပြောခြင်းဖြစ်ပါတယ်။ဒါကြောင့်မို့အသင်းတော်ဆိုတာအစာဦးမဟုတ်ပါဘူး။အဖွဲ့အစည်းမဟုတ်ပါဘူး။ယုံကြည်သူအစုဝေးကိုပြောခြင်းဖြစ်ပါတယ်။ခရစ်တော်ရဲ့အင်္ဂါရက်များဖြစ်တဲ့ယုံကြည်သူအစုဝေးသည်အသင်းတော်ဖြစ်ပါတယ်ဒါကြောင့်မို့ချစ်တော်စီတိုင်းအသင်းတော်ဆိုတာအဆောင်အဦးကိုပြောတာမဟုတ်ပါဘူးအဖွဲ့အစည်းတစ်ခုမဟုတ်ပါဘူးအသင်းတော်ကစကလုံးတသက်မဟုတ်ပါဘူးခရစ်တော်ရဲ့အင်္ဂါရက်များဖြစ်တဲ့ယုံကြည်သူတွေစုဝေးပြီးတော့အတူတကွမိသားရဖွဲ့ခြင်းအတူတကွဝတ်ပြုကိုးကွယ်ခြင်းအတူတကွဖျားသခင်နဲ့တွာလာခြင်းအတူတကွဖျားသခင်ရဲ့ဘုန်းလင်းကိုထင်ရှားခြင်းအစုဝေးကိုပြောခြင်းဖြစ်ပါတယ်ယုံကြည်သူအစုဝေးကအသင်းတော်ဖြစ်တယ်ဒါကြောင့်ရှမသက်ခရစ်ဝင်ခန်းကြီး16အပိုက်ငယ်18မှာဤကြောက်ပေါ်မှာငါအသင်းကိုငါတိဆောက်မယ်လို့ပြောတဲ့အတွက်ကြောင့်အသင်းတော်ဆိုတာလူတိဆောက်တာမဟုတ်ပါဘူးဖျားသခင်ပဲတိဆောက်တာဖြစ်တယ်သခင်ရှုခရစ်တော်ဘုရားပဲတိဆောက်တာဖြစ်ပါတယ်ဒါကြောင့်မို့ဒီအသင်းတော်ကတော့ငါတို့ဘိုးဘေးကြီးတွေတိဆောက်ခဲ့တာဒါကတော့ငါတို့ရဲ့ founder ဒီအသင်းတော်ကတော့ဘယ်သူလုပ်ခဲ့တာဆိုပြီးတော့ကျွန်တော်ပြောတာရှိပါတယ်တကယ်တော့မဟုတ်ပါဘူးအားလုံးကပါဝင်ရတာဖြစ်ပါတယ်ပါဝင်ရတာအစီခံရတာကဝမ်းမြောက်စရာဖြစ်ပါတယ်တို့ရတွင်ဒီသင်းတော်ကတော့ငါတို့ဘိုးဘေးကြီးတွေတိဆောက်ခဲ့တာဒါကတော့ငါတို့လုပ်ခဲ့တာဆိုပြီးတော့ဝါကြွားဖို့မဟုတ်ပါဘူးအသင်းတော်ကိုတိဆောက်တာကခရစ်တော်ကိုယ်တိုင်ပဲဖြစ်တယ်ငါအသင်းလို့ပြောတဲ့ကြောင့်
အသင်းတော်ရဲ့ပိုင်ရှင်ကယေရှုခရစ်တော်ပဲဖြစ်ပါတယ်တမန်တော်ဝတ္ထုခန်းကြီး20အပိုင်ငယ်28မှာဖျားသခင်သည်မိမိအသွေးနှင့်ဝယ်တော်မူသောအသင်းတော်ကိုလှုပ်ကြွေးစေခြင်းကတန်ရှင်းသောဝိညာဉ်တော်သည်သင်တို့ကိုအအုပ်အချုပ်ခန့်ထားတော်မူသောသိုးစုတစ်စုလုံးကိုလည်းတတိနှင့်ကြည့်ရှုကြလောလို့ဖော်ပြပါတယ်ဖျားသခင်ကမိမိအသွေးနှင့်ဝယ်ထားတဲ့အသင်းတော်လို့ဖော်ပြပါတယ်ဒါကြောင့်မို့အသင်းတော်ကိုဘယ်သူပိုင်လဲဖျားသခင်ပဲပိုင်ပါတယ်အသင်းတော်ကိုဘယ်သူတည်ထောင်လဲငါအသင်းကိုငါတည်ဆောက်မယ်လို့ပြောကြအောင်ဖျားသခင်ပဲတည်ထောင်တာဖြစ်ပါတယ်ဒါကြောင့်မို့အသင်းတော်ရဲ့ပိုင်ရှင်သည်ဖျားသခင်ပဲဖြစ်တယ်လို့အသင်းတော်ကိုတည်ဆောက်တာလည်းဖျားသခင်ပဲဖြစ်ပါတယ်ကျွန်တော်လူသားတွေကတော့မိမိကြာရကဏ္ဍမှာမိမိရဲ့အသက်ရှင်ထင်ရှားတဲ့အချိန်ကာလမှာပါဝင်အစီခံရခြင်းပဲဖြစ်ပါတယ်။အမှန်ကျမ်းစာထဲမှာအသင်းတော်ကိုခိုင်းနှိုင်းထားတဲ့ပုံဆောင်ထားတဲ့အချက်အဓိကနှစ်ခုရှိပါတယ်။နံပါတ်1ကတော့အသင်းတော်ဆိုတာကခရစ်တော်ဤကိုယ်ခန္ဓာဖြစ်တယ်။ဧဖဩဝါဒစာအခန်းကြီး1အပိုင်ငယ်23မှာထိုအသင်းတော်ကအလုံးစုံတို့ကိုအလုံးစုံတို့နှင့်ပြည့်စုံစေတော်မူသောသူဤပြည့်စုံခြင်းတည်းဟုသောခရစ်တော်ဤကိုဖြစ်သည်အသင်းတော်ကိုဘာနဲ့ခိုင်းနိုင်ထားလဲဆိုတော့ခရစ်တော်ရဲ့ကိုယ်ခန္ဓာနဲ့ခိုင်းနိုင်ထားပါတယ်ဒါကြောင့်မို့အသင်းတော်မှာရှိတဲ့ယုံကြည်သူတွေကခရစ်တော်ရဲ့ကိုယ်ခန္ဓာပဲဖြစ်ပါတယ်ဥကောင်းကခရစ်တော်ပဲဖြစ်တယ်ဒါကြောင့်မို့ဥကောင်းကဂိုင်းကနာမဖြစ်အောင်ဥကောင်းကစီမင်းစီကံမဖြစ်အောင်ဥကောင်းကလူပုဂ္ဂိုလ်မဖြစ်ရပါဘူးဂိုင်းကနာတွေစီမင်းစီကံတွေလူပုဂ္ဂိုလ်တွေလိုအပ်ပါတယ်ဖခင်ရဲ့အမှုတော်ထဲမှာမလိုဘူးလို့ပြောတာမဟုတ်ပါဘူးဒါပေမဲ့ဥကောင်းကတော့ခရစ်တော်ပဲဖြစ်ရမယ်ဘယ်အရာကမှဥကောင်းမဖြစ်ရဘူးကျွန်တော်တို့ကခရစ်တော်ရဲ့ကိုယ်အင်္ဂါပဲဖြစ်တယ်လို့တမန်ကျမ်းစာကဖော်ပြပါတယ်ဒါကြောင့်မို့အသင်းတော်ဆိုတာကခရစ်တော်ရဲ့ကိုယ်အင်္ဂါဖြစ်တယ်အင်္ဂါဖြစ်သောကြောင့်တယောက်နဲ့တယောက်ထပ်တူခံစားပြီးတော့တယောက်လိုအပ်တာကိုတယောက်ကဖြည့်ဆည်းဖို့ဖြစ်ပါတယ်တယောက်နာကျင်လဲတယောက်ကဝမ်းနေပြီးတော့ခံစားဖို့ဖြစ်တယ်တယောက်ဘုရားသခင်ချီးမြှောက်ရင်လဲတယောက်ကိုဘုရားသခင်ကောင်းကြီးပေးရင်လဲထပ်တူထပ်မြမုဒိတာပေါင်းပြီးတော့ဝမ်းမြောက်တတ်ဖို့ဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကအင်္ဂါချင်းဖြစ်သောကြောင့်ဖြစ်ပါတယ်။နောက်ထပ်အသင်းတော်ကိုခိုင်းနိုင်ထားတဲ့ပုံပေါ်မှာတစ်ခုကတော့အသင်းတော်ဆိုတာခရစ်တော်ရဲ့တထိုးသမီးဖြစ်တယ်။ဒါကြောင့်မို့မဿဲ25မှာခရစ်တော်ကတထိုးသမီးဖြစ်တဲ့အသင်းတော်ကိုပြန်လည်ပြီးတော့ချီဆောင်သိမ်းဆည်းမဲ့အကြောင်းကိုဖော်ပြထားပါတယ်။တထိုးသမီး9ယောက်ကတထိုးသမီးအစ်စ်မဟုတ်ဘူး။တထိုးသမီး9ယောက်ကသာလဲတထိုးသမီးအစ်စ်ဖြစ်တယ်။ဒီတထိုးသမီး10ယောက်မှာ9ယောက်ကစီမီကွက်တော့ရှိပါတယ်စီမရှိဘူး9ယောက်ကစီမီကွက်လည်းရှိတယ်စီလည်းရှိတယ်စီကတော့တန်ရှင်းသောဝိညာဉ်တော်ဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ကအခွန်အကာခရိယန်ဘာသာဝင်ဖြစ်ခြင်းမဟုတ်ဘဲနဲ့သခင်ခရစ်တော်ကိုမိမိနှလုံးသားထဲမှာတကယ်ယုံကြည်ပြီးတော့တန်ရှင်းသောဝိညာဉ်တော်ရဲ့တစိတ်ခတ်ခြင်းခံရဖို့အင်မတန်ရည်ကြည်ပါတယ်သင်ဟာခရစ်တော်ရဲ့သူတို့သမီးအစစ်မှန်ဖြစ်ပါစေဒါကြောင့်မို့အသင်းတော်ကိုပြန်လဲချီဆောင်သိမ်းဆည်းဖို့ရန်အတွက်သခင်ရှုကသူ့ရဲ့တတိုးသမီးအနေနဲ့ခိုင်းတိုင်းဖော်ပြထားပါတယ်တတိုးသမီးလို့ပြောတဲ့အတွက်ကြောင့်သခင်ခရစ်တော်နဲ့အတူကျွန်တော်တို့ကကောင်းကင်နိုင်ငံမှာတိုးတငယ်မင်္ဂလာဆောင်ပွဲကိုကျင်းပဖို့ရှိနေပါတယ်ဒါကြောင့်မို့သခင်ခရစ်တော်နဲ့အတူထာဝရတလုံးတဝတဲ့အသက်ရှင်ဖို့ရန်အတွက်အသင်းတော်ဆိုတဲ့ယုံကြည်သူတွေကိုတတိုးသမီးနဲ့ခိုင်းနိုင်ရခြင်းဖြစ်ပါတယ်နောက်ဆုံးအနေနဲ့ကတော့အသင်းတော်တည်ရှိရခြင်းရည်ရွယ်ချက်ကဘာလဲဒီလောကမြေကြီးထဲမှာအသင်းတော်ဆိုတဲ့ယုံကြည်သူတွေအစုဝေးကိုဘုရားသခင်ဘာလို့ထားရတာလဲဘုရားသခင်အသင်းတော်ကိုထားရတဲ့ရည်ရွယ်ချက်ကတော့တစ်ခုပါပဲဘုရားသခင်ရဲ့နိုင်ငံတော်တည်ထောင်ဖို့ပဲဖြစ်တယ်စာရန်နိုင်ငံပြိုလဲပြီးတော့မှောင်မိုက်နိုင်ငံပြိုလဲပြီးတော့ဘုရားသခင်ရဲ့နိုင်ငံတော်တည်ထောင်ဖို့ပဲဖြစ်ပါတယ်ဘုရားသခင်ရဲ့နိုင်ငံတော်တည်ထောင်ခြင်းဆိုတာကျွန်တော်လူသားတိုင်းရဲ့နှလုံးသားထဲမှာအတွင်းဝိညာဉ်ထဲမှာခရစ်တော်ကိုနေရာပေးုံသာမကအုပ်ဆိုးခွင့်ပြုခြင်းဖြစ်ပါတယ်ခရစ်တော်အုပ်ဆိုးသောအသက်တာများသည်ဘုရားသခင်ရဲ့နိုင်ငံတော်တည်ထောင်ခြင်းပဲဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ဘယ်အသင်းတော်ကဘလို့တိုးတက်တယ်ငါတို့အသင်းတော်ဘလို့တိုးတက်တယ်ဆိုတာအသင်းတော်အချင်းချင်းဂိုင်းကနာအချင်းချင်းပြိုင်ဆိုင်ဖို့မဟုတ်ပါဘူးဘယ်အသင်းတော်ပဲတိုးတက်ပါစေဘယ်ယုံကြည်သူပဲတိုးတက်ပါစေအင်္ဂါအချင်းချင်းပဲဖြစ်တယ်ဒါကြောင့်မို့ချစ်တော်စီတိုင်းအသင်းတော်ကိုဘုရားသခင်လောကကြီးမှာထားရတဲ့ရည်ရွယ်ချက်ကဘုရားသခင်ရဲ့နိုင်ငံတော်တည်ထောင်မှုဖြစ်တယ်စာရန်ရဲ့နိုင်ငံပြိုလဲဖို့ဖြစ်တယ်သင်နဲ့ကျွန်ုပ်ဒီအသင်းတော်ပဲဖြစ်တယ်သင်နဲ့ကျွန်ုပ်အားဖြင့်ဘုရားသခင်နိုင်ငံတော်တည်ထောင်နိုင်ဖို့ရန်အတွက်ကျွန်တော်တို့ရဲ့အတွင်းဝိညာဉ်ထဲမှာသခင်ခရစ်တော်ကိုနေရာပေးပြီးတော့အုပ်ဆိုးခွင့်ပြုခြင်းအပြင်ဘုရားသခင်ရဲ့နိုင်ငံတော်တည်ထောင်ခြင်းအမှုတော်မြတ်ထဲမှာပါဝင်ဆက်ကပ်တော်သူများဖြစ်စေဖို့ဝေငှပါတယ်အားလုံးပေါ်မှာဘုရားရှင်ကောင်းကြီးပေးပါစေ